တကာရှင်နေပဲဖြစ်ပါတယ်။တမီးကတော့ဒီမှာလာပြီးပြန်ဝဲလာတာပါရှင်။တမီးရဲ့နာမည်ကတော့တလေးစစ်စာဖြစ်ပါရဲ့ရှင်။တမီးရဲ့တက်ကတော့ကိုနေဘာတမီးဒီကိုအာလာကမယ်။တလေးစံဦးရဲ့မှာစင်မုံမုံမူကြီးဟာဘီမီဟာဘီဘန်တီလာလို့တာပါရှင်။သူကအင်းကြီးရဲ့ခေါင်းမီရှင်။အင်းဆန်းတော့ဆက်လဲအဲအဲ့တော့မနှုတ်ဆက်ဘူးဟိုလည်းနေကြလာမှာမြန်ဆိုတော့ပြီးဆက်ကြပြီးတော့ agency ကအခန်းနေပြောင်းလို့အိမ်ကိုပြောင်းလိုက်တော့ဒီတိုက်တွေပြောင်းလိုက်တော့အဲ့ဒါအဲ့ချိန်မှပဲဆံမြတ်သူနဲ့တွေ့ပြီးတော့မှအဲ့မမေဒီပိုင်းနေတငယ်ချင်းလည်းခတ်တော့လေးနဲ့စကတ်ဘိုက်ဖို့အိမ်ကြီးနဲ့ဒီစကတ်လေးနဲ့ဟာမင်းခရတော်လေးနဲ့ခုနပြောနေတဲ့စက္ကလေးနဲ့ဟိုစက္ကကတိတ်မလိုက်ဘူးဆိုရင်တော့ဒီမှာကြိတ်လေးသူလှုပ်ထားတယ်လို့ဒီကိုကြိတ်လေးပါလေလာစတန်တန်ကြိတ time မှာကရီပြန်မော်ရီချုပ်တယ်ပြီးတော့အဲ့မှာကြာရင်ဒီမှာလို့တယောက်တဆုတွေမရတော့ဟုတ်ပါဘူးတယောက်တဆုတွေခွဲမပြီးတော့ဟိုဟိုရရင်နော်တယောက်ထဲပဲစစ်ပြီးတော့ time မှာကြတော့တယောက်ထဲပဲပြီးတာသူချားလို့ပြီးတော့နိုင်ငံပေါင်းစုံကမထမတတိယတတိယအဲ့တော့ဆိုလို့ပဲနိုင်ငံကိုကြောက်ပါကိုရီးယားလိုဟိုတိုက်ခွင့်လိုရင်းရှိတယ်။ဆိတ်ချင်ကြောက်တယ်။အဲဒါတော့ကြောက်စရာပေါ့။ရှက်ခဲ့တယ်။ဒါတော့တကယ်ကြီးနဲ့ဆိုလို့ရှက်အောင်။မင်းတို့လည်းအားသေးကြပါဦးရှင်။